မင်္ဂလာပါရှင်ဒီနေ့မှာတော့ language setting ကနေပြီးတော့ keyboard ရဲ့ပေါ့နော်ဒီ shortcut လေးကိုဘယ်လိုမျိုးချိန်လို့ရတယ်ဆိုတဲ့ဟာကို share လုပ်ပြီးသွားမှာပါဒီမှာဆိုလို့ရှိရင်ကျွန်မစီမှာ language က English နဲ့မြန်မာနဲ့ရှိတယ်အဲ့ချိန်မှာသူ့ရဲ့ဒီပေါ့နော်ကွန်ပျူတာတွေကနေပြီးတော့ auto ထည့်ပေးထားတဲ့ switch လုပ်လို့ရတဲ့ဒီ shortcut လေးကကြတော့ကျွန်မသုံးနေကြဟာမဟုတ်ဘူးအဲ့ခါကျတော့အဆင်မပြေဘူးပေါ့နော်အဲ့တော့ကြောင့်မို့လို့ဒီသုံးနေကြ function လေးကိုတွားပြီးတော့ချိန်ပါမယ်အမှန်တော့ချိန်ပြီးသားပြီပေါ့နော်ဒါပေမဲ့ဒီဗီဒီယိုလေးရိုက်ဖို့တော့ပြန်ပြီးတော့လုပ်ပေးပါမယ်ဒါဆိုရင်အရင်ဆုံး setting တွေကိုသွားပါမယ် setting နဲ့ရောက်ပြီဆိုလို့ရှိရင် Thai and language ပြီးတော့ရင် language region language region ပြီးတော့ရင်setting နဲ့ကနေမှ Thai and language တွေကိုသွားပါမယ် Thai and language တွေကနေပြီးတော့မှlanguage region ဆိုတဲ့ဟာကိုသွားပါမယ်အဲ့ထဲကနေပြီးတော့မှ typing ကိုသွားပါမယ် typing ကနေပြီးတော့မှ advanced keyboard setting နဲ့သွားပါမယ် advanced keyboard setting နဲ့မှာဆိုလို့ရှိရင် language bar option ဆိုတဲ့ဟာလေးကိုနှိပ်ပါမယ်အဲ့ဒါဆိုရင်ဒီမှာက language bar နဲ့ advanced key setting နဲ့ဆိုပြီးတော့နှစ်ခုရှိတယ် advanced key setting နဲ့ကိုသွားပါမယ်ဒီမှာဆိုလို့ရှိရင်ကိုကသူတို့ပေးထားတဲ့ဥစ္စာကိုမကြိုက်လို့ဒီမှာ chain key sequence ကိုနှိပ်ပါမယ်ဒါဆိုလို့ရှိရင်ကျတို့က language တစ်ခုကနေတစ်ခုကိုပေါ့နော် switch လုပ်တော့မယ်ဆိုလို့ရှိရင်ဘာကိုသဘောချလဲဒီမှာကိုသဘောကျတဲ့ shortcut လေးကိုဒီမှာအသုံးပြုလို့ရပါတယ်ဆိုတော့ကျွန်မကတော့အမြဲတမ်းသုံးနေကြ control နဲ့ shift နဲ့ဆိုတော့ control နဲ့ shift နဲ့ကိုပဲရွေးချယ်လိုက်ပါတယ်ပထမတော့ကကြာဒီဟာမဟုတ်ဘူးပေါ့နော်တခြား function တစ်ခုဖြစ်နေတာဆိုတော့ဒီမှာကြာချိန်ပြီးသားဆိုတော့ဒီမှာ control နဲ့ shift အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းဒီဥစ္စာကိုရွေးလို့ရတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းဒါကကြတော့ဒီမှာ grave accent လေးပေါ့နော်ဒါလေးကကြတော့ဥမာလေး1 2 3လေးရဲ့အရှိဆုံးလေးမှာပါတဲ့ grave accent လေးကိုအသုံးပြုလို့ရတယ်ကျွန်တော်ကတော့ control shift ကိုပဲရွေးလိုက်ပါတယ်ပြီးပြီဆိုရင် okay ကိုနှိပ်ပါမယ်ပြီးပြီဆိုရင်ဒီမှာ okay ကိုနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင် language တစ်ခုကိုချိန်တဲ့အခါမှာအလွယ်တကူချိန်လို့ရပါပြီcontrol shift နဲ့ control shift နဲ့အလွယ်တကူဒီလိုချိန်လို့ရပါပြီရှင်ကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ဗီဒီယိုလေးမှာလည်းပြန်တွေ့ကြမယ်နော်